အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ Champion ပြည်သားတွေအားလုံးမင်္ဂလာပါ။ဒါမနေ့ကျတော့ကဆိုရင် Group E ကတော့ဒါကမ္ဘာဖလားပြိုင်ပွဲရဲ့ upset ဖြစ်သွားတာပေါ့လေ။ဒါနာမည်ကြီး၄ချိန် Champion Germany ကကမ္ဘာဖလားပြိုင်ပွဲကို back to back နှစ်နှစ်ဆက်တိုက်၂ချိန်ဆက်တိုက်အုပ်စုထွက်သွားရတယ်။အဲ့ဒီမှာ controversy တွေလည်းပြားကြီးပါတယ်။အစောပိုင်းကမော်ရိုကိုအုပ်စုပါဖြစ်ပြီးတော့ Belgium အုပ်စုဒုတိယဖြစ်ရမယ်အစား Croatia ဒုတိယရပြီး Belgium ထွက်ကွာထွက်သွားတယ်။အဲ့မှာတွေကဒါ upset ဖြစ်တော့မယ်လို့ထင်နေတဲ့အချိန်မှာမနေ့ကတနေ့လုံးကတော့လုံးဝ upset တွေဖြစ်သွားတယ်။အဲ့ထက်မှကျွန်တော်တို့ပြောချင်တာဘာလဲဆိုတော့ Germany ကကိုကြမှာကိုဖန်တီးခွင့်ကိုအစိုးရတဲ့နှစ်ပွဲတိတိရထားတာကိုပထမပွဲမှာရှုံဒုတိယပွဲမှာတေးကြပြီးနောက်ဆုံးပွဲမှာအသေးအတန်ကန်လိုက်ရတယ်။ဒါပေမဲ့နောက်ကွယ်မှာဒါဘာလဲဆိုတော့ Germany အသင်းကဒီလက်ရှိအချိန်တွေကဒါကျွန်တော်အမြင်ပြောတာပေါ့လေ။ဒါတကယ်ကိုထိုက်ထိုက်တယ်နဲ့ဒါ Costa Rica ကိုနိုင်ခဲ့တယ်ဆိုမဲ့သူတို့ဒီပြိုင်ပွဲမှာသူတို့အရန်ဖူဝါဖြစ်တယ်အန်စီဖလစ်အသင်းကိုအားမရတာကြာပြီ2018ကမ္ဘာဖလားကင်ပြီးခဲ့တဲ့ကနေသူအသင်းကဘာမှထူးထူးခြားခြားမလုပ်ပြသလို Nation League မှာလည်းတိုင်ပတ်တယ်အခုလည်းရုပ်ကန်ရတယ်ဒါကန်ကောင်းထောက်မှလို့နောက်ဆုံးပွဲမှာ Spain နဲ့ပွဲတွေတည်ကျသွားတာဒါပေမဲ့အခုပြောချင်တာဘာလဲဆိုတော့ကျွန်တော်ကပြာဂျပန်အင်ကြီးဝတ်ထားတယ်ဂျပန်ကောင်းစိုးတက်ထားတယ်ဂျပန်ဖလက်တွေကိုကျွန်တော်ကဒီပါမှာဒီ Facebook page လုတ်ထားတဲ့အခါမှာတော်တော်များများကတော့ဒါဂျပန်ပေးသက်တယောက်နေနဲ့ကျွန်တော်မြင်ပြီးတော့ဒါဘာပြောချင်လဲဆိုတော့ဂျပန်ရှုံးသွားသည့် Germany ရှုံးပြီးတော့သူတို့ထွက်သွားသည့်တိုင်ဟာအောက်သားစိတ်တဲ့အပြေဝါရှိတယ်ပေးသက်တယ်ကလည်းစိတ်တဲ့အပြေဝါရှိတယ်ရှုံးသွားသူတို့အသင်းရှုံးလို့သူတို့အသင်းညံ့သွားပေမဲ့အကုန်လုံးကဂျပန်အသင်းကို congratulation လုပ်တယ်ပြောချင်တာကကျွန်တော်တယောက်တည်းမဟုတ်လူတိုင်းမှာရှိတယ်ဂျပန်ပေးသက်အင်ကြီးဝတ်ထားသူအားလုံးကိုဂျပန်ပေးသက်တဲ့အားလုံးဟာ congratulation မင်းတို့တကယ်ထိုက်တယ်နေစပိန်ကိုလည်းနိုင်တယ်ဗျ Germany ကိုလည်းနိုင်ပြီတတ်တာတော့ဒါထိုက်တယ်နေတော့သူချစ်ပဲဖြစ်ဖြစ်ချစ်ပဲမပါပါပါဟိုစီကြော်ပဲကြော်ကွန်ဒိုဖာရှယ်ဖြစ်ဖြစ်မဖြစ်အသင်းကြီးနှစ်သင်းကိုဒါခက်ခဲတဲ့အုပ်စုမှာနိုင်ရတယ်ဆိုတာကဒါတောင်းတောင်းရည်ချေမဟုတ်ဘူး Germany တော့ Spain ကိုမနိုင်ဘူးဗျအဲ့ဒါကို Japan Germany ကိုလည်းနိုင်တယ် Spain ကိုလည်းနိုင်တယ်ဒါပါတော့ Spain ကအားအေးအပြေးဝါနဲ့မကန်ဘူးလို့ဆိုရင်ထားပါရောဒါပေမဲ့ပြောချင်တာကအသင်းသားတွေတင်ပုံကိုပေးတတ်ဒီဘက်ကိုကြည့်ကိုယ်တင်ရှုံးသွားလို့စိတ်ပြတ်သွားတယ်ဆိုတဲ့တိုင်အောင်ကွန်ပျူတာတိုက်ချီကျူတိုက်တူကိုသူတို့ဘက်ကဘယ်တော့မှဘယ်လိုပြောမလဲမနှောင့်နှေးဘူးချက်ချင်းကွန်ပျူတာပွဲတွင်မှာဂျာမန်ပြည်သက်ကသူတို့နဲ့မဆိုင်ဘူးနော်ကော့စရီကာပွဲမှာကော့စရီကာပွဲမှာဒီဂျာမန်ရှုံးသွားပြီမြတ်အခုဂျာမန်နေနဲ့ကျွန်တော်တို့တွေ့တယ်ဂျာမန်ပြည်သက်ကျွန်တော်မြင်မှာကအာဂျပန်ပြည်သက်တွေ့တိုင်းကို congratulation လုပ်တယ်တခါရှုံးသွားတဲ့စပိန်ပြည်သက်ကလည်းဂျပန်ဟာထိုက်ထိုက်တန်တဲ့နိုင်သွားတဲ့အကြောင်းလက်ဆွဲလုပ်သွားတာကွန်ပျူတာကြောင့်စကားပြောတာပြောချင်တာကစပိန်ရောဂျာမနီပိတ်သက်တီဟာသူတို့ရလက်တီပြောင်းသွားတီတိုင်အောင်သူတို့ရလက်တီဆိုးသွားတီတိုင်အောင်အကုန်လုံးနှုတ်အကုန်လုံးကွန်ပျူတာထားပါတော့စပိန်ကတော့ပြဿနာမရှိဘူးလေသူတို့အုပ်စုတက်သွားလို့ဒါပေမဲ့ဂျာမနီဘက်ကဆိုရင်တကယ်ဆိုရှုံးသွားတယ်စိတ်တက်ကြပြီလေလက်ပြတ်ဆိုပြန်ရပြီသူမနေ့ကညပွဲကဒါဘယ်လိုပြောမလဲစတိတ်ကအရန်ကြီးရယ်ရှုံးရင်လေမဲ့လို့ပြီးတော့ပြန်မယ်နိုင်ဆက်နေရမယ် on the line မှာလောက်ရတာဒါတကယ်ရင်ခုန်ဖို့ကောင်းတယ်နော်ကပိတတ်တည်နေလေဒါကိုသိရှုံးသွားရင်ကိုပြန်ရမယ်ကိုသွင်းနိုင်ရင်ကိုဆက်နေရမယ်အဲ့လို state မျိုးအကြီးကိုအလောင်းစားနေနေနေရတဲ့အပွဲမှာနိုင်သွားတဲ့အတွက်ကြောင့်ဂျာမန်ပိတတ်တွေကသူတို့ပြန်ရတာဖြစ်ပေမဲ့ဂျပန်ကိုဂုံပြူတယ်ချီကျူးတယ်ဒီချိန်ထဲမှာ Spain ကလည်းသူတို့ရှုံးသွားတယ်အုပ်စုဒုတိယရသွားတယ်ဒါထားပါတော့သူတို့ plan ကြောင်ယူလိုက်တယ်ပဲထားဒါပေမဲ့ဂုံပြူတယ်ဒါပေမဲ့ကျွန်တော်တို့ရှိမှဒီလိုမဟုတ်ကျွန်တော်မြန်မာနိုင်ငံမှာပဲဖြစ်ဖြစ်ကျွန်တော်မြန်မာနိုင်ငံသားတော်တော်များများပါဗျာကိုတင်ရှုံးသွားလို့ရှင်ပြိုင်ဘက်ကိုဒါကွန်ပျူတာပဲဘလူးနီးနဲ့နိုင်တယ်ဗျာနိုင်သွားရင်တော့ကွန်ပျူဖို့ဆိုတာရှားတယ်ဒါကျွန်တော်တို့မြန်မာနိုင်ငံတော့မဟုတ်တော်တော်များများအရှာဘက်တည်းရဲ့ mindset တွေမှာတော်တော်များများလေမကြိုက်ကြအောင်ဒါပေမဲ့ဒီဘက်ကဒီနေကျွန်တော်သဘောကျအဲ့ဒါပဲကိုတင်ရှုံးသွားသည့်တိုင်အောင်ကိုတင်စိတ်ပြတ်စွာနဲ့ပဲအိမ်ပြန်လာသည့်တိုင်အောင်ပြိုင်ဘက်အသင်းတွေကိုချီးကျူးတယ်ဂုဏ်ပြုတယ်အဲ့ဒါကိုတော့တော်တော်သဘောကျတယ်ဒါအခုဝေါ်ကပ်မှာတွေ့ရအနေထားပေါ့လေဒါအလုံးကြီးတူတမာတယ်ဒီလိုပုံအောင်ရမည်